Hello, my Bengalava, the PUELS Education Channel European Legislature Library. The channel Microsoft Excel test function applying in a general Sagasu Alega Nebiwaro Sagasuya Aleganga Nido General Sarego General Tau Jujin Sure Pangu, Shinamia bit of my paper. General agency a camera general left function, right function with two bureau, general payback changan is a bureau, Tilo download bureau extra loaded hane. Yabagan a bureau general payback count bureau extra loaded kango, Shinamia gave chede. A good thing, general made function with two bureau, leg on a salon toji. Kangu, Shinamia bit of my paper. System setting came out, Tagaro General WLS Education Channel Ganado. Tinja Yawe Benede, a Susan web paper, the Susan in a Patabuado, a day say, Taman, Lila Chenese, General discretion, also ma, Lingui, Pira Shibare, Edigan Bureau, when your tissue, Lila Luyabare, subscribe Pele, I'll be done. I'm Marekmia. Timase, Patamason in a General Dima. General extra low me test ga the A2 quarter machine. General Diaga, this is an Excel workbook by WLH Peter. So, General mid function go, don't be general Excel go, touching. So, Patama zone in a general mid function go, general Nalea, GG Mesui, Mason General Nimajin, Jide, Pure General. Mid function ga MIT နဲ့စတယ်ပြောတော့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ပထမဆုံးတူလို့ခြင်းတဲ့ဟာက text ဖြစ်တယ် text ကကျွန်တော်တို့စာဖြစ်တယ်ကျွန်တော်တို့ဒီစာကိုပဲဒီ open inverted comma close inverted comma ကြားထဲမှာဒီကြားထဲမှာကျွန်တော်တို့ဒါကိုထည့်ပြီးတော့ရေးလဲရတယ်အဲ့လိုမဟုတ်ဘူးဆိုရင်ကျွန်တော်တို့ဒီ test ပါတဲ့ cell ကိုကျွန်တော်တို့ယူလိုက်မယ်ဒါကိုကျွန်တော်တို့ယူလိုက်မယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ start number ဆိုတာကသူက position ပေါ့နော် position ကျွန်တော်တို့လိုချင်တဲ့စာလုံးရဲ့ positionကျွန်တော်တို့လိုချင်တဲ့စာလုံးကဒီမှာဆိုရင် Excel ဖြစ်တယ် Excel ကသူကဘယ်နှလုံးမြောက်မှာရှိနေလဲ Excel ရဲ့ကျွန်တော်တို့ပထမဆုံးအလုံး E ကဘယ်နှလုံးမြောက်မှာရှိနေလဲဆိုရင်ဒီမှာကျွန်တော်တို့ရှိရမယ်ဆိုရင်1 2 3 4 5 6 9 10 11 12လုံးမြောက်မှာရှိတယ်ကျွန်တော်တို့ဒီလိုမျိုး count လုပ်တဲ့ခါကျရင်သူကကျွန်တော်တို့ဒီကြားတဲ့က space တွေကိုပါထည့်ပြီးတော့ရှည်ဝါရပါတယ်ဆိုတော့ space တွေပါထည့်ပြီးတော့ရှည်ဝါတာ E ရောက်တဲ့အထိက E က12လုံးမြောက်မှာရှိတယ်ဆိုတော့ကျွန်တော်တို့ဒီ Excel ရဲ့အစစကလုံး start number က12လုံးမြောက်မှာဖြစ်တဲ့အတွက်ဒီမှာ12လုံး12ပြီးတော့ဒီမှာ number character ပေါ့နော်ဒါ character count ပေါ့number character ဆိုတာကကျွန်တော်တို့ဒီ Excel ရဲ့အလုံးရေကဘယ်နှလုံးလဲကျွန်တော်တို့ဒီမှာထုတ်မဲ့ Excel က1 2 3 4 5လုံးရှိတယ်ဆိုတော့12လုံးမြောက်ကနေပြီးတော့ကျွန်တော်တို့ဒီ5လုံး1 2 3 4 5 12လုံးမြောက်အပါဝင်နောက်ထပ်5လုံးကိုကျွန်တော်တို့ကောက်လောက်သွားမှာဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ပိတ်လိုက်မယ်ဆိုတော့ဒီဟာကိုပြန်ပြီးတော့ကြည့်ခြင်းအားဖြင့်ဆိုရင်ဒီမှာဆိုရင် mid function ထုတ်တယ်အလယ်ကနေထုတ်တယ်ဘယ်ကွက်ကနေထုတ်လဲဆိုတော့ A2 ကနေထုတ်တယ်ကျွန်တော်တို့လိုချင်တဲ့စာလုံး Excel ရဲ့အစစာလုံး E က12လုံးမြောက်မှာရှိတယ်9ကပါလဲဆိုရင်12လုံးမြောက်ကနေပြီးတော့နောက်ထပ်5လုံး12လုံးမြောက်ပါအပါဝင်နောက်ထပ်5လုံးကိုကျွန်တော်တို့ထုတ်မယ်လို့ပြောခြင်းဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ဒါ under နှိပ်လိုက်မယ်ဆိုရင်ဒီမှာ
Excel ထွက်လာပြီဖြစ်တယ်ဆိုတော့ဒီဟာကကျွန်တော်တို့ပထမဆုံး example ဖြစ်တယ်နောက်ထပ်ဒုတိယ example ဒါတော့ကျွန်တော်တို့တစ်လုံးပဲထုတ်လိုက်ခြင်းဖြစ်တယ်ဒုတိယ example ကကျွန်တော်တို့အသွဲလိုက်ထုတ်မယ်ဆိုတော့ကျွန်တော်တို့က formula တူတူပဲဒီ workbook by WLH ကိုကျွန်တော်တို့ထုတ်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ function က mid function ဖြစ်တယ် text ဒီ text ဖြစ်တယ်ကျွန်တော်တို့ A2 ဆိုတဲ့အကွက်ထဲကစာကိုယူမှာဖြစ်တယ်ပြီးတော့ကျွန်တော်တို့ရဲ့ start number ဒီ workbook မှာကျွန်တော်တို့ယူမဲ့စာကလုံး W ရဲ့ position ကဘယ်နေရာမှာရှိလဲဆိုတော့ကျွန်တော်တို့ရှိမယ်ဆိုရင်ဒီမှာ1 2 3 4 space bar ထည့်ကြည့်မယ်6 9 10 11 12 13 14 15 16 W က start number position က18မှာရှိတယ်ဒါကကျွန်တော်တို့ W ရဲ့ position ဖြစ်တယ်ပြီးတော့အခါကျတော့ဒီမှာကျွန်တော်တို့ workbook by WLH စုစုပေါင်းအလုံးကြီးကဘယ်နှလုံးရှိလဲကျွန်တော်တို့ space bar ပါအပါဝင်ဆိုရင်ဒီမှာ W ကနေ1 2 3 4 5 6 9 10 11 12 13 14 15လုံးရှိပါတယ်ဆိုတော့ကျွန်တော်တို့ဒါ15ရေးလိုက်မှာဖြစ်ပါတယ်ဆိုတော့ဒီဟာကခြုံပြီးတော့ပြန်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်တို့ A2 အကွက်ထဲကစာကိုယူတယ်အဲ့ဒီထဲမှာကျွန်တော်တို့18လုံးမြောက်ကနေပြီးတော့18လုံးမြောက် position 18ကကျွန်တော်တို့အချိန်ရေမြောက်စလုံး W ဖြစ်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ဒီကနေပြီးတော့နောက်ထပ်15လုံးအထိ number of character နောက်ထပ်15လုံးအထိဒီ15ကဒီဟာရဲ့အလုံးကြီးဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ယူလိုက်မယ်ဆိုရင်အနာနှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိရတဲ့အတိုင်းပဲကျွန်တော်တို့ဒီဟာအဖြေရရှိလာပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နောက်တစ်ခုဥပမာနောက်ထပ် example တစ်ခုအနေနဲ့ကျွန်တော်တို့ disk ကိုကျွန်တော်တို့ယူချင်တယ်ဆိုရင်ကျွန်တော်တို့ mid နဲ့ပဲထုတ်ချင်တယ်ဆိုရင်ဒီမှာ mid ပြီးတော့ခါကျတော့ကျွန်တော်တို့ရဲ့စာအကွက်က A2 ဖြစ်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ရဲ့ပထမအဆုံးစာမဲ့စာလုံးရဲ့ position T ကပထမအဆုံးအလုံးဖြစ်တယ်ဆိုတော့1ပြီးတော့ number of character disk ကကျွန်တော်တို့4လုံးရှိတယ်ဆိုတော့စုစုပေါင်း THIS disk က4လုံးရှိတယ်ဆိုတော့4ဆိုတော့ဒါကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ disk ကိုရရှိသွားပြီပဲဖြစ်ပါတယ်ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှင်းနေရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ test function ထဲမှာပဲကျွန်တော်တို့စာလုံးတွေကိုတပြိုင်နက်တည်းအကြီးလုပ်မယ်သို့မဟုတ်တပြိုင်နက်တည်းအသေးလုပ်မယ်ဆိုတဲ့ function ကိုသုံးပြီးတော့ရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကိုကြိုက်တဲ့ဆိုရင် like share subscribe လေးနဲ့အပေးတော့ကြပါခင်ဗျာဒီခါမှတော့ဆက်ရင်နောက်အပိုင်း3ဒီစာလုံးအကြီးသေးပြောင်းခြင်း function ပါပြန်လည်ဆုံးဖြတ်ကြပါစို့